လာပါဒီနေ့ကတော့ကြောင်ပုတ်စာတွေတွေကမှနည်းနည်းလေးခက်လောက်မယ်လို့ထင်တဲ့ဟာလေးတခုလို့ပြထားပါတယ်။သူကအမှလောက်ရမယ့်မရှင်လေးဖတ်ရနော်။ဖတ်ပြီးတော့လောက်ရကြောင်ပုတ်စာတွေကသူကဒီဘေးတုံလေးလေးနည်းနည်းလေးကောင်းစားရတဲ့ဟာဒီပဲပေါ့နော်။ဒါပေမဲ့ကြောင်နဲ့အနီးနားမှာပဲသူကရှိနိုင်တယ်ပေါ့နော်။ဒီကွက်ကတော့နည်းနည်းလေးကြောင်နဲ့နည်းနည်းလေးလှမ်းတယ်ဒီကွက်ကလွယ်ပြီးကျန်တာတွေအကုန်လုံးကကြောင်နားမှာကြီးပဲ။ဟိုသူဒီဟာဆိုရင်သူဒီနေရာမြင့်ဆုံးအဆောက်အအုံမှာပေါ့နော်မြင့်ဆုံးဆောက်အအုံလို့ပဲရေးထားတာအဲ့ကလူသွားပြီးတော့အစားတောက်သွားပေးရတယ်ဟိုနောက်တစ်ခုကျတော့အရှိဘက်ကိုတဲ့15လမ်းနဲ့15လမ်းပြီးတော့အပေါ်ကြည့်လိုက်ပေါ့နော်ပေါ်ကြည့်ပြီးအဲ့ပေါ်တွေ့တက်ခိုင်းတာတခါရဲဒီမှာအစားတောက်ကမရှိဘူးဆိုကိစ္စမရှိဘူးဒါခါရဲခရက်လို့ရရပါနော်အဲ့တခါရဲခရက်လို့ရနှစ်ခုလောက်နှစ်ခုခေါ်လိုက်မယ်နှစ်ယောက်ပေးရအောင်ပါဆိုနောက်ဆုံးတစ်ယောက်ကကျတော့မြစ်ရဲ့တောင်ဘက်ကမြစ်နာမှာပေါ့နော်ဟိုစီပိုင်းထဲမှာထိုင်နေတဲ့သူတဲ့မြစ်တောင်ဘက်ဆိုမြေပုံပေါ်ဘက်ပေါ့နော်မြေပုံရဲ့ပေါ်ဘက်တောင်ဘက်ဆိုမနေ့ရောက်လာပြီမြေပုံရဲ့တောင်ဘက်မြစ်နာလေးကိုသွားမယ်ဒီမှာစီပိုင်းထဲမှာထိုင်နေရလူတယောက်အဲ့လူကစားတောက်ပြလိုက်ရပြီတောင်ကွက်တွေကပုံမှန်အဖြစ်တော့အကုန်လုံးလိုပေါ့နော်တချို့ဟာတွေကလုံးလွယ်တယ်ခုံနာတို့ပါတော့နောက်တချို့ဟာကျတော့ခေါင်းလောင်းလေးပြရတော့ပါတော့ပေါ့နော်အစင်လိုက်ကလေးအဲ့ဒါပါပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်